ကျွန်တော်တို့ဒီနေ့ Monster ရဲ့ series ဘက်ကိုပြန်ရောက်နေတာဖြစ်ပါတယ်ဗျ။ဒီ client ကိုပြန်ရင် series ဘက်အရာဝင်တွေကိုကျွန်တော်ပြန်လိုက်ကြည့်တယ်။ကျွန်တော် Main National School ကိုအရင်ဆုံးလိုက်ပြပြီ။အခုသူတို့ဒါမူလာတန်းတော့စဖွင့်ပြီပေါ့။နောက်နှစ်ထဲမှာဆိုရင်ကျွန်တော်တို့အလဲတန်းဖွင့်လောက်မယ်။နောက်ပိုင်းဆိုရင်တော့ဒါအထက်တန်းပေါ့3နှစ်လောက်နေဒီ Main National School ကပြီးသွားပြီ။မူလာတန်းကိုလာတက်နေကြပြီ။ဒါကလည်း Monster ဘက်ကနေပြီးတော့မြင်နေရပေးတယ်အဆောက်အုံပေးတယ်။ဒီဘက်ကနေပြီးတော့ UK တင်ရုံနဲ့လာပြီးတော့ကျွန်တော်တို့ကဒီမှာလာပြီးတော့စာတင်လေးရပါပေါ့ community ဘောတစ်ခုထပ်လာအောင်ဒီဘက်ချမှာအဝတ်စားတွေစားတောက်ဆိုင်တွေဒီကျောင်းမောဆိုတဲ့အတွက်တော့အစုံပဲပေါ့ဗျာစီးရီးဘန်ထဲမှာရှိတဲ့ကြီးက square meter ပေါင်း4000လောက်ရှိတယ် square meter 4000ဆိုတာ project တစ်ခုခေါ်လို့ရတယ်ဒီရေကန်ဘေးကMonster ရဲ့ရုံးသူ့မှာတွေပဲဝင်တယ်အဲ့ဒီတော်များတယ်ဒီကတော့အဲ့ Monster ဒီရုံးချုပ်ရဲ့ရှိရ coffee ဆိုင်ဒီ office ဆိုင်ကတနေ့ကို coffee ပွဲ80လောက်ရောင်းရတယ်ပြီးသွားရင်ဟုတ်ဒီဘက်မှာ7-Eleven နဲ့ commercial shop ပေးတယ်ဒါကကျွန်တော်တို့7-Eleven ပေးသားမှာဖွင့်မဲ့ဟာတွေကဒါကျွန်တော်နေရာပေးပြီးသွားပြီလို့ပြောတယ်ဘာတွေလဲဆိုတော့ကျွန်တော်ပြောမပြသေးဘူးပေါ့အဲ့တော့ဒီဘေးနားမှာလာမဲ့ဟာတွေအကုန်လုံးကလည်းကျွန်တော်တို့ဒီရောင်းမဲ့ပစ္စည်းတွေမထအောင်လို့သူတို့ဘက်ကတေချာစီးစစ်ထားတယ်ဥပမာအဝတ်စားရောင်းမဲ့ဆိုရင်ဒီဘက်ကအစားတော့ပေါ့ဒီဘက်ကခွေးတွေကိုရောင်းမဲ့ဆိုဒီဘက်ကတော့ဖတ်ထားတယ်အဲ့လိုပုံစံမျိုးပေါ့ပြီးရင်ကျွန်တော်အရှိပါမြင်ရတာပါဗလီအရောင်းပဲဒီလမ်းတက်သွားရင်ဒါ short house တွေကြီးပဲကျွန်တော်အုတ်ဒီရမြင်ရတာပါဗလီအရောင်းပဲမှာအုတ်ဒီလမ်းတောက်လျှောက်မှာမြင်ရတာရ short house တွေဒီဘက်ချမ်းနေရတော့တော်တော်ဆိုးအောင်သွားပြီနောက်ဖက်လေးတွေမှာတော့နည်းနည်းကြံသေးတယ်နှစ်ထပ်ကိုမှကျွန်တော်အောက်မှာဆိုင်ကန်းဖွင့်လို့ရတယ်အရှိမပေး20လောက်ကျယ်တယ်နောက်ထပ်ပြီးတော့ပေါ်မဲ့ short house တွေကတော့အဲ့လောက်မကျန်တော့အရှိမမြင်နေရလို့အဲ့လောက်မပါတော့ဒါကအနောက်လဲဒါအရှိလဲဘိုင်းမှာဒီအခန်းတွေတော်တော်များများကြံသေးတယ်ပေါ်ကလူနေလို့ရတယ်အောက်ထပ်မှာဆိုင်ကန်းဖွင့်လို့ရတယ်နောက်ဆုံးအောက်ထပ်ကဆိုင်ကန်းကြီးပြီးကြတယ်မှားစားလို့ရတယ်ပေါ်ထဲမှာလူနေပြီးတော့တော်တော်များများဆိုးအောင်လားအခုအကုန်လုံးလူနေနေပြီဒီဘက်ချမ်းတွေဟိုဘက်ချမ်းတွေအကုန်လုံးဟုတ်ပြီရတဲ့အတိုင်းပဲဈေးဆိုင်တွေပါလေတော်တော်များများရှိနေတော့ဒီမှာဆိုလဲဆိုင်လေးတစ်ဆိုင်အေးလားဒါအယောင်းပါတယ်ပဲဆိုင်ခွဲတာနော်အထဲမှာလူနေပဲအားလုံးလို့ရတယ်စမ်းရှိတ်လုပ်ပြီးတော့ရောင်းရုံပဲလက်ရှိက belief အိမ်ရဝင်တွေကိုရောက်နေတာဟုတ်ဒီဘက်မှာဆိုရင်ကျွန်တော် club house ဒီမှာ facility အကုန်စုံကဒီမှာလာဆော့ရတာဒီ belief အိမ်ရဝင်တွေကလူတွေကအိမ်ရဝင်ထဲမှာအကုန်လုံးကစိုးအောင်ဖြစ်သွားပြီအဲ့တော့ကိုရှေ့မှာသွားမယ် habitat series ထဲမှာကျွန်တော်တို့ကတိုးပြီးတော့စောက်ထားတယ်အိမ်ရဝင်လေးတော့ကျွန်တော်ကတော်တော်သဘောကျတဲ့နေရာမှာပါတယ်အကုန်လုံးကလူတွေနေကြပြီဒါအိမ်ရဝင်တစ်ခုလုံးကတော်တော်ကျယ်တယ်ဆိုတာကိုပြောပြချင်တာเนาะကျွန်တော်အိမ်ရဝင်ထဲမှာအကုန်လုံးကမြင်တဲ့အတိုင်းပဲအကျယ်ကြီးပဲအိမ်ရဝင်တစ်ခုလုံးဒါကတော့ short house တွေရဲ့နောက်ပြောအဲ့ကောင်က short တွေရဲ့နောက်ပြောရေးပဲမြင်တဲ့အတိုင်းပဲအိမ်ရဝင်ထဲမှာဆိုလဲကျွန်တော်ကလမ်းနာမည်တွေကစပေးထားပြီကျွန်တော်တို့အဲဆိုဒါ swine 15ပေါ့ဒီလမ်းထဲမှာဆိုတော့ကျွန်တော်လူတွေနေကြတာအပြည့်ပဲအဲ့တော့ဒီကျွန်တော်တို့ Monster project ကိုဝယ်သူတိုင်းပေါ့ client ညာဒီကလုံးပြရမယ်အဲ့ဒါကနောက်ပိုင်းဆိုရင်ကျွန်တော်ကသူဒီကလုံးပြရဖို့တက်ဖို့ 7% ဈေးထပ်ပါအောင်ပေါ့ဈေးထပ်တက်ဖို့ရှိတယ်ဘာလဲဆိုအခုကတော့ Monster developer ကိုဒါအစိုးရနဲ့လုပ်ပြီးတော့ပေးနေတာနောက်ပိုင်းသူ့အနေနဲ့လည်းဒါဟိုဖြစ်လာအဆင်မပြေတော့ဒါ client ရှိရတယ်ဒီ 7% ကိုယူမယ်ကလုံးပြလို့ရှင်တဲ့ client ဆိုရင်7% ပြီးမဟုတ်ဘူးဆိုကလုံးမိတ်ဆိုပဲရတော့ကျွန်တော်ထင်တာအဲ့ပုံစံသွားတယ်ဒီ developer ဒါတော့ကျွန်တော် habitat series ကျွန်တော်ဒီနေ့လာတာကအခုဒီ habitat series မှာဗလီရခေါ်တာအောင်လဲကျွန်တော်လာကြည့်တာအလုံးမပြီးသေးကြံသေးတယ်ကျွန်တော်ထင်တာဆိုရင် 50% လောက်စောက်ဖို့ကြံသေးတယ်တချို့နေရာတွေမှာအကုန်လုံးအကွက်မပေါ်ရသေးဘူးဒီဘက်စိုးအောင်ပြီးသွားရင်တော့အဲ့ကျွန်တော်နောက် future မှာလာမယ့် project နှစ်ခုကထပ်ပြီးတော့ကျွန်တော်ထပ်လာအောင်ပေါ့ပြောရမယ်ဆိုရင် mirror အိမ်ယာတစ်ခုကိုကျွန်တော်ကဒီ habitat series ထဲမှာလာရမှာအဲ့ဒီတော့ကတော်တော်လေးတန်တယ် facility တွေအကုန်လုံးကလည်းဒီ habitat ဝင်ထဲမှာပဲတော့အောင်ပါကျွန်တော် habitat အိမ်ယာဝင်ထဲကိုစဝင်လာပြီအခုဒီမှာမြင်ရမယ့်ဟာကကျွန်တော် club house swimming pool တွေပါမယ်ကျွန်တော် gym တွေပါမယ်facility အကုန်လုံးကတော့ဒီမှာလာတော့အောင်ပါပေါ့ဟုတ်ဒါကတော့သူ့ရဲ့အိမ်ပုံစံလေးအခုကျွန်တော်ရောက်နေတာက habitat အိမ်ယာပေါ်က club house ကိုရောက်နေတာပြချင်တာကဒီ habitat ဒီအိမ်ယာဝင်ထဲမှာဖွင့်တဲ့ policy ပြီးတော့ဟုတ်ဒီမှာမြင်နေရတာတွေဒါတွေအခုစောင့်နေတဲ့ဟာတွေပေါ့တော့ဒါ policy စပေါ်နေတာဒီဘက်မှာအခုကတော့ဝင်လို့မရတော့
ဘာလဲဆိုတော့သူတို့ရုံးစင်းငိမ်လေးဖြစ်သွားတော့အကုန်ပိတ်သွားပြီဒီမှာဒီမြေခွက်တွေကောင်တော့ဒါဗလီစီဗီစခုံဒါလောက်ထားတဲ့မြေခွက်တွေပြဟိုမှာဦးမြင်ရတဲ့ဟာအင်းကြီးဟိုပုံစံတော့စပေါ်နေပြီအဲ့ဒီအကုန်လုံးကဗလီစီဗီအဲ့တော့ဒီအိမ်ယာဝင်းထဲမှာသုံးမယ်ဆိုရင်လည်း cloud house ကဒီမှာလာသုံးရမယ်ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီဈေးချိုချိုနဲ့ luxury အိမ်ယာဝင်းထဲရောက်ပြီလို့ပြောတယ်